ပရိသတ်များအလုံးမင်္ဂလာပါ Snow White Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ជួសជុលလိုက်ပါတယ်ခင်ဗျာဒီကနေ့မှာလည်းကျွန်တော်ရဲ့ Channel လေးကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူအခါဆောင်ရေးသားထားတဲ့ဖေအပြန်ဦးအောင်ရှင်နဲ့ဒုံများမှုရဲ့အရာသာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုလေးကိုမစားခင်မှာပရိသတ်တွေကကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်ဒမများတွေကိုတင်နိုင်အောင်လို့ဘေးနားက Notify Bell လေးကိုလည်းနှိပ်ထားပေးကြပါဦးဗျကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစားလိုက်ကြရအောင်ဗျလမ်းပေါက်တဲ့လုပ်ငန်းကတကယ်အလုံချမ်းပါပဲဗျာ။နေပူပူတဲ့ဖုန်လေးသေးတွေကိုဖောက်ရတာဗျာ။ဒီဘက်လောက်ဆိုတော့ကြုံလဲတော်တော်နေသားကြနေပြီပဲဆိုပါတော့ဗျာ။ကျုံရဲ့တာတွေကနေရှိတည်းပြီးအလောင်းတွေကိုတဲပြီးမြောင်ထဲမှာမြုပ်ရနေဗျာ။အဲ့ဒါကလူတိုင်းမလုပ်ချင်ဘူးဆိုပေမဲ့တခြားလမ်းပေါက်တဲ့အလုပ်တွေထက်ဆိုင်တော့တော်တော်တတတာတွေကိုပြောလို့ရတယ်ဗျာ။လမ်းပေါက်တဲ့လူတွေကတော့တောင်တွေကိုဖြိုကျဖဲချကြတယ်။ပြီးရင်ဂျပန်တွေကတောင်ကဘာကြီးတွေကိုမိုင်းနေစင်ပြီးဖဲချကြတယ်ဗျာ။ရိတ်လိုခါမျိုးကြရင်နားပိပြီးပုံနေကြရတာဗျာ။ပြီးရင်လူအားနဲ့ကြောက်တုံးတွေကိုဖဲချထိုးချကြ၊ကြောက်တုံးပြကြ၊ကဘာပေါ်ကပြုတ်ကြပြီးတော့ကျိုးချပဲကြ၊ဒဏ်ရာရင်းရကြတဲ့သူတွေကလည်းမနေဘူးဗျာ။အရိတို့ဒဏ်ရာရတဲ့သူတွေကိုတခြားသူတွေကတွဲပွေပြီးတော့လူနာရီထားတဲ့လူနာဆောင်ကိုလာပို့ကြတာပဲဗျာ။အရိမှလည်းလူနာရီကိုကြည့်တဲ့လူတွေရှိနေဆိုပေမဲ့ဆေးဝါးရီ၊ကုသရေးပစ္စည်းတွေမရှိတော့ကိုတက်နားတယ်တော့ဆေးမိတို့နေပဲကုကြရတာဗျာ။ကျုပ်တို့လောက်ကလူတွေမြုပ်ဖို့ဆိုတော့လူနာဆောင်နဲ့မြောင်နေကတင်းကြိုင်းနေကိုညီနိုင်ကောက်ထုတ်ကောက်ပြန်သွားကြရတာဗျလူနာဆောင်ရောက်ရင်တော့တေးဖို့များရီဒါကြောင့်မို့တချို့ဆိုယောဂါဖြစ်တာဒဏ်ရာရတာတော့မှလူနာဆောင်ကိုမသွားချင်လို့ကြိတ်မိတ်အောက်ခံကြတယ်လူနာဆောင်ရောက်ရင်တော့ငရေပြီရောက်တယ်လို့ပေါ့ဗျလူတွေမြုပ်ရတာနေနေရက်တည်ဆိုရင်တော့ကျုပ်တို့လောက်ကနေတစ်ပိုင်းလောက်ဆိုရင်ပြီးပြီဗျဒီနေ့လဲမြုပ်เสียလူတွေက3လောင်းပဲရှိတာဆိုတော့နေတစ်ပိုင်းသမင်းစားမတိုင်ခင်ကျုပ်တို့ပြီးသွားတာပေါ့ကာရင်ကမြေကျူးထားတဲ့ပစ္စည်းကရိယာတွေကိုရေမုံကြီးဆင်သွားအောင်ခါချရင်းနဲ့ပြီးပြီဟေးဒိုးတာဝင်တော့ပြီးပြီဒီနေ့မှပဲအေးအေးလူလူငားရတော့တယ်ကွာငားတော့မနာချင်ဘူးတာနေကာရင်ကအံ့ဩနေတဲ့အကြည့်နဲ့မနာချင်တော့မင်းကဘာလုပ်ချင်လို့လဲအောင်ရှင်ရလူနာဆောင်မှာလူနာရီအများကြီးပဲကွာသူတို့ကိုသွားပြီးတော့ကဲချင်သေးရင်ကွာဟာအောင်ရှင်ရလူနာဆောင်မှာတက်နေတဲ့လူနာရီရဲမှာငါတို့အတိငါတို့အမျိုးတယောက်မှမပါဘူးကွာအကောင်လုံးကကျေးဇူးကံကျေးဇူးသားမရှိရသေးနေနဲ့သူတို့ဘာသာတေးတေးကြီးကြီးချိုးနဲ့ပါဆိုင်နေကွာအေးသူတို့တေးသွားပြီးတော့လူတွေဖြစ်သွားမှငါတို့နဲ့ဆိုင်မှာမဟုတ်လားကျုပ်လည်းကောင်းခါလိုက်ပြီးတော့ဟုတ်သေးဦးတာနေရရိတ်လူတွေကငါတို့နဲ့မတီကျွမ်းပေမဲ့ဒီလူတွေကလူနာတွေကွာလူနာဆိုတာဘလို့လူမျိုးပဲဖြစ်ဖြစ်ကုသကောင်းနေပြုစုကောင်းနေကွာလူနာကိုပြုစုရတာကုသရတယ်ဒါရင်ကကျုပ်ကိုမျက်လုံးပြူသားနဲ့ကြည့်နေကုသဟုတ်လားကုသိုလ်ဆိုတဲ့ဇာခါကိုမကြားဘူးတယ်လို့တွေ့တွေ့ကြီးပြောနေကြခါရင်မင်းကဗုဒ္ဓဘာသာမဟုတ်ဘူးလားတာရင်ကခေါင်းကိုဖြီးဖြီးခါပြနေကြအေးခိပြကြီးဆိုတော့လေဘာသာတရားဘယ်ထွန်းကားမလဲကွာကုသိုလ်ဆိုတာကောင်းမှုကိုပြောတာသူတစ်ပါးကိုကူညီတာသူတစ်ပါးရဲ့အခက်အခဲကိုဖြေရှင်းပေးတာကုသိုလ်ရတယ်ကွာကုသိုလ်ရတော့ငါဘာလို့ရမှာလဲဟာကွာမင်းနေကုသိုလ်ဆိုတာကံပဲကွာကောင်းတဲ့ကံပါမကောင်းတဲ့ကံကိုတော့အကုသိုလ်လို့ခေါ်ရင်ကောင်းတာလုပ်ရင်ကုသိုလ်ရရင်ကောင်းတဲ့ကံကြီးရတာပေါ့ကွာကောင်းတဲ့ကံများတော့ကောင်းတာတွေဖြစ်တာပေါ့တာတွေကခေါင်းကုတ်နေတယ်ဒါဆိုရင်ငါတို့လူနာတွေကိုကုညီပဲထောင်းငါတို့မှာစေဝါးရီဘာရီမှမရှိတာပဲကွာဟိုကွာစေဝါးမရှိဘူးဆိုလို့မကုသလို့မှမရတာဖျားနေတဲ့လူနာကိုရေပတ်ဝတ်နှစ်ဖူးမှတင်ပေးရတယ်ကုညီတာပဲလေဒါဆိုမှကွာလူနာဆောင်မှာတွားကုပေးအောင်တာတွေကကျုပ်နောက်ကနေလိုက်လာတယ်ဗျပြီးတော့လေပြောသေးရင်မင်းကွာအားရတဲ့အချိန်လေးနားနားနေနေနေမလားလို့မင်းကတော့တိတ်ရှုပ်ကြပဲအောင်ရှင်ရကျုံနေတာတွေနဲ့လူနာဆောင်ကိုလာခဲ့ကြတာပေါ့ကျုပ်တို့တာဝန်တော့မဟုတ်ပေမဲ့အသက်တစ်ချောင်းကြီးတာကုသိုလ်ရတယ်ဆိုပြီးတော့လုပ်ပေးကြတာပါလူနာဆောင်မှာတာဝန်ကြတဲ့လူက၄ယောက်ရှိတယ်ဗျအဲ့ဒီထဲကလူနာဆောင်ကြီးကြပ်ရေးလို့ပဲပြောရမလားခေါင်းဆောင်လို့ပဲပြောရမလားလူသမားခေါင်းဆောင်ကတာဝန်ပေးထားတဲ့လူနာမည်ကဥပကြီးရေဗျအတက်ကတော့90လောက်တော့ရှိမင်းသူရင်လုံးကဘိန်းတော်ဆေးစရာတွေဗျာအခုဒီရောက်တော့တက်သည့်ပညာမနေသာဆိုသလိုလူနာကိုပြုစုပေးရင်လူနာဆောင်ခေါင်းဆောင်ဖြစ်သွားတာတွေဗျာကျုပ်တို့လူနာဆောင်ထဲဝင်လိုက်တော့ဥပကြီးကကြောက်တုံးတစ်ခုပေါ်မှာဆေးရွက်ကြီးထောင်းနေတယ်ဗျာဟောတာတွေဒီနေ့တည်တဲ့သူတွေကုန်ပြီမလားကွာကုန်တော့ကုန်ပြီဒါပေမဲ့ဒီကောင်အောင်ရှင်ကလူနာဆောင်ကလူနာတွေကိုကူညီပေးမယ်ဆိုတာနဲ့ရောက်လာခင်ဗျာဦးမကြီးကခေါင်းထက်ဆက်ဆက်ညင်းနေလူနာကိုပြုစုတာကုသိုလ်ရပါတယ်ကွာဟုတ်ကဲ့တနေ့ဦး
we are party lonely area. A jojo dare lunari dread, leaning in tawny harbor. Tasso leaning vigor, a jojo dare dread, gongular. Big only a mobile woba. Japani ga, saving the shop with him on be a harbor. Those a cane, leaning between Driani, Ria she on a seal of your good iron harbor. Do tawny a yaga, jobby at Kuya. Jobby so we may my crabby tonari, jobby out Google, low tari, jobby mobia. Leaning vigor, jot on Kuni, asai tuni, a dojano. Then you got pure bad good, Pilanabo. Sure, darling. Tane, don't make a unshamela. The top of the go, you babi or Katina back, go near the sega, Luna, near your day, Baka be your CB Talagua. Tony, darling, Luna, Sounding Yarigo, Wink area. Luna, Sounding Yaga, alone based out of the car in the pub with Shidia. A little car will be Piensa Jadine like a car tatty. A chair will I do a toma mining rabble. Japaniga Luna Sango Quintani Joga Gumelo Jusabi, Baikain Tatarabia. A tango see me granny, we are here. We are me no Luna Riga gave us you what is our sane, ta or jana babia. The two Luna Riga are on Unitia. Joga Mammy Ligan be a shigani toyanabo. Luna Samaro, Joto, Lodama Danielu, Luri Dionidi of the certain Nia Mobubia. Ludi Alchinsigo, one negatin elobi, Eri Bogani, Wakatin, your DLC tenari. Tamele Lunariga Miaro, Katin de Kunia de Kuga, the Pila Bay Quavaria. Katin Chinga, Tiny Maro, Tony and Betty, Jetariga. Lunariga, Toga take off Mammy Yamino, a mummy of his area. Joking through Rigo GB Taylor Navia. Tane Luna de Salo Piabio, Tainala Jauma, Katin never go near the Sego, Pioria. Go near the Sega, Chasin Sinari and Etabo. Goma to be daddy. Tolia Mango Gatimo Talaje. กระเทนน่ะบ่กูว่าดูหน้าก็ไม่มีเนี่ยภาษากาเลยตะยี้เนี่ยยีนอยู่รู้บ่เบี้ยซองก็เลยเอ็งกุ้ยๆเลยยีเนี่ยตาเรงก็อะไรดูก็ตะเพ่ซวยแหน่ไหลดอตู้บ่าวอยู่ก็อะไรก็จูนี่บิอโชจีก็อภิงกูง้อจั่นนี่ตะเปียฉะเราจีก็เลยเปี่ยวแผ่นนี่ล่ะบ่ตาเรงเลยตะจู่ๆเนี่ยสุบตันนี่ดิเจ้าเพียงตู้อโยจูราจีบิซอชูนี่เปลี่ยนล่ะเลยเนี่ยอโยจูเนี่ยญาณนี้มาเลยตุ้ยจีดิอูบิ่อแม้ตู้นี่ตะเปียตาเรงก็ตลอ
Leon pi lai da bo. Luna ga on lai da pyo ni ba ne, Watan go pao ti. Bia ne Watan chao ne pao go kat chi bi, ri lu wet tha de paso ao na go phye bi yo. Paso ma ni ne si naw pi lai ya de bi. Da tin ga che lou ni da go chi bi yo. Di lu lou bi yo ne, di lu ma pyan kaung ba ma la. Ba tu yuk go ake khat chi ya la do. Tu atat shin ma ma tin u no. Chou le Luna go te cha chi yo. Luna ga na chin ni ya chan ya chao tadi lit chin ni bi ya. Yesan ga apo kat ni bi yo ga yang chao cha ri on ni de. Tako long ga le pu chin ni ya be bia. Nakhan ni so yin so so phyu ni bi yo yin ma taw ya lo chin ne. Nakhan ni chao bi akwan ni de ya bia. Shin na ma shin na ga ro tu ye kan ne sai na kwa. Nga ro tet nai da lao tu a swan go pyu su bi ga bi be. Ku do so da di lu tat shin ma ya la paw bu. Ke pyo ni ya cha ba le kwa naw dia go set pyu su bi cha so. Ni ba on shin ya. Nga ro pyu su bi lai lo di go kaung na bi so ba so. Tu nga ro lou bi ma ma ti ya kwa. Nga ro go jesu mu tin no pe ne lou. Da rin ya le kwa tu mya go kunyi bi de so da sait go pyu pyu sin sin tha ya le kwa. Tu nga lou bi de nga go tu pyan lou bi ma be so de sait myu ma tha ya. Ai lo sait tha yin me me pe ma ma bo. Tu ti ti mu ti ti ko chao tu kaung twa da go ko ti ba le kwa. Nga chao kaung twa le a sin bi twa le so de pi ti go khan sa tat me so yin. Ko bi yo chu mi ma le kwa. Da kwa da rin ko ba ka rin twa ya. Me twa ni yaw shin. Nga di lo ne ne su san chi la aw. Chou le ka the ne ba ta se si la khe da bo. Da rin ga ro kuna ga lu ye chara go lat ne pu tat pi ni de. Bi yo ri lu ye na phu go lwa wa ne aw bi yo san ni de ye bya. Ka the ne ba ta se ga lu ga ro lat chou tha da bya. Ka di yo shi de ye. Lat phyan go chao daw pi bi yo lat phyan yo ga taw pai chou thwat twa da. Chou le ne ne mye chao na re phat di ne tu lat phyan go pat si pi bi yo. Awe sa ta ko ne te te cha cha si naw pi lai ya da bo. Da rin ga le ba lout de ma ti u bya. Ri lu ye lat go lat yo ne taw lai chi yo. ဒီလိုဆိုရင်နားလို့អော်လိုက်တာញេះတာပါរីဗျာမကြခင်ထမင်းစား3កောက်တင်ចားရတာ ਨੇ ចုပ်တို့ ਨੇ លោកလက်សលោកတွေကိုပြစ်ချပြီးတော့ထမင်းစားတန်းစီရတာပေါ့ထမင်းစားတန်းစီပြီးတော့តារី ਨੇ ចုပ် ਨੇ တန်းလျားတစ်ခုရှိနာမှာထိုင်လိုက်ကြរីរីမှာတခြားလူသမားរីလည်းတန်းစီထိုင်လို့ပေါ့ဗျာဒီအချိန်ចုပ်တို့ရှိကိုလူသမားកောင်းဆောင်ရှောက်လာတယ်ဗျာသူ့နာမည်ကញេះဝင်းနေតារីកាញ់ថារីလက်ကထမင်းបកានကို6កောက်နေဖြាក់កាន់ထလိုက်တော့
ta đi ya thamai ba kan ga vi bo ko cha daw ma yo la hay ya san la la na ga vi no ri di ma da ma thai ni vi no na ga lu di pong ya ni cha ga shon ni ni win pyo pi yo tu naw lai di ga ta ha ha ni yi lai cha le chou sait the ma do dho da thong ga ni phit twa na bo ta ri ga chou le ma ko ta paw pi ni win ko chi ga di ba kwa vi ma sa ni su ni ga lu ma sa do ba tha tha da aw shi ho le ni ya twa cha su chou ga le ni win ko phu chi chi ya bo ta din ta lu da chou sait shon lai ya na bya chou ne ta din ma jet tha ya pi thwat twa bo lou do ni win ga ta ri ya pa khong ko paw pi ဟဲ့အားရင်တံမိုးရှင်ရဲ့သမင်းလေးကိုမိမိကြံနေခဲ့ပြီးတော့တောပြန်ကောက်စမ်းမဟုတ်ရင်ဟိုနေကငခွေးကိုလှုပ်တော့မျိုးမင်းကမလုပ်ဘူးတာရင်ကပြန်လဲပြီးတော့မြေကြီးပေါ်ကြာနေတဲ့သူ့သမင်းပကံကိုသွားကောက်တယ်ဗျတာရင်ရဲ့သမင်းပကံကတန်လျာမှာသမင်းထိုင်စားနေတဲ့လူတွေရဲ့ထထောက်နားကိုကြာနေရပါတာရင်ကပြန်ကောက်မယ်လို့တော့နေဝင်းရဲ့နောက်လိုက်တယောက်ကသမင်းပကံလေးကသမင်းလုံးကိုချက်တော့နဲ့တက်နှင်းပြီးတော့နင်းချိလိုက်တယ်ဗျနင်းချိနဲ့သူတို့ချင်းချင်းကြည့်ပြီးတော့ရှီမောင်းနေကြတာပေါ့ဒီကတန်လျာရှိသမင်းထိုင်စားရည်ဘလာတောက်တောက်တဲ့လူကဒေါသတကြီးနဲ့မတက်ထရက်တယ်ဗျဒီလူကဟိုနေ့ကသမင်းကိုခွေးလိုစားခဲ့ရတဲ့ငခွေးဆိုတဲ့လူပေါ့ဗျာငခွေးကပြေးလာပြီးတော့နေဝင်းလက်ထောက်ကိုလက်သေးနဲ့အားကိုလွှဲထိုးလိုက်ပါရောဒီချိန်သာတင်းကမတက်ထရက်ပြီးတော့ငခွေးရဲ့လက်သေးချက်ကိုလဝါးနဲ့အသာဖမ်းထားလိုက်တယ်ဗျလက်သေးချက်ဘလောက်ပြင်းသလဲဆိုရင်ဖုံးဆိုတဲ့အတန်ကြီးကိုမြည်သွားတယ်ဗျဒါလောက်လက်သေးရနဲ့အထိုးခံလိုက်ရရင်တော့မင်းရိုးရီပါပြီကျိုးထွက်သွားနိုင်ပြီဗျဒါပေမဲ့တာရင်ကတော့ဘာဖြစ်ဘူးစိတ်လျှော့ပါကွာမင်းနဲ့မဆိုင်ပါဘူးကွာဟာဟဲ့လူခမရယောက်ျားမဟုတ်ဘူးဗျဒီလူကြီးကခမရကိုတသက်စော်အားနေရတယ်ဗျတုံ့ညံ့တဲ့နေရာမှာတုံ့ပြန်ရတယ်လို့တီးခံတဲ့နေရာမှာလည်းတီးခံရတယ်ကွာမင်းစိတ်လျှော့လိုက်ပါသွားပြန်ထိုင်နေမခွေးဆိုတဲ့လူကတွေ့တွေ့ကြီးဖြစ်သွားပြီးတော့တန်လျာမှာပြန်သွားထိုင်နေဗျတာရင်ကတီးခံထားလိုက်တာဗျတို့ဖြင့်ဒီကောက်နေရာမှာဆိုရင်ဒီလိုရင်းနဲ့ရန်နပွဲတော်ဖြစ်ပြီဗျာ။ကာရင်ကတဲရီဖုံနေလူလူပီနေတဲ့သူ့ထမင်းတွေကိုပြန်ကောက်ပြီးတော့ပကံလေးကိုပြန်ခိုင်းလာတယ်။နေမင်းကတာရင်ကိုကြည့်ပြီးမင်းကဆန္ဒလားဆိုတော့လူတစ်ခါကိုကြောက်ရမှာပေါ့ကွာ။တာရင်ကနေမင်းလာရောက်တော့နေမင်းကိုင်ထားတဲ့ထမင်းပကံလေးကိုသူ့ရဲ့ဖုံလူထားတဲ့ထမင်းတွေကိုပကံနဲ့ထည့်လိုက်ပါရော။နေမင်းတယောက်မျက်လုံးအပြူသားကြီးနဲ့ကြည်နေတယ်။တာရင်ကနေမင်းကိုကြည့်နေခမားရဲ့ဖိုးတန်တဲ့ထမင်းတွေကိုကျုပ်စားကြည့်မြ။ခမရပဲစားလိုက်နော်အကုန်လေး။နေမင်းတယောက်ဒေါသထွက်ထွက်နဲ့တောက်တခေါက်ခေါက်နဲ့ကြံခဲ့ပါရော။ကျုံနဲ့တာရင်လည်းဒီလူရီနဲ့ဝေးရကိုထွက်ခဲ့တယ်။မြောင်ဆန်သားကတစ်ပင်ရောက်မှကျုပ်တို့ထိုင်ကြတယ်။ကျုပ်လက်ထဲကသမင်းကိုတာရင်ကိုတဝက်ခွဲကျွေးရတယ်ဗျ။မြောင်ကျိုးလေးကဖြတ်တိုက်လာတဲ့လေတွေထဲမှာလူတွေပုံနဲ့ပါပါလာသေးရဲ့ဗျ။ဒါပေမဲ့ကျုပ်တို့ကတော့သမင်းဆောင်ပြတ်တော့ဘူး။ဒီနေ့မှနှစ်နေပဲစားရတာမို့ဒီသမင်းကိုပဲအလူအရက်မသေးရုံစားရတယ်မလား။ဒီလူတော်တော်လူပန်းွားတဲ့လူပဲဗျခမရမှုလို့သာပေါ့တုတ်ဆိုရင်တော့တလောက်တီးခံမနေဘူးတာရင်ကဘာမှဖြစ်ဘူးဆိုရင်မျက်နှာပေးနဲ့ထားလိုက်စမ်းပါကွာသူအာကုသူနဲ့သူတွားပါလိမ့်မယ်အမေသားရင်ခမရအာကုသူဘာကြီးပြောလို့ပါလားမိမေခုနကပြောထားတယ်ကွာကောင်းတာကကုသူမကောင်းတာကအာကုသူဆိုကွာဒီလူလည်းမကောင်းတာလုပ်ကြဆိုတော့မကြခင်မကောင်းတာဖြစ်တော့မယ်ကွာဒီပါတာရင်ကမေးပြောတယ်လို့အမြန်ဆုံးဖြစ်ပါစီကွာဒါနဲ့ရောက်ရှိမင်းပြောတာဟုတ်တယ်ပါခုနကလူနာတွေကိုစေးကုပြီးတော့ငါးစိတ်ကြဲတမျိုးခံစားရတယ်ဘလို့ကြီးလဲတော့ပြောတတ်ပါဘူးကွာပြောသလိုလိုဝမ်းသာသလိုလိုပဲကွာဟာတာရင်ကအဲ့ဒါပီတိပါကွာကိုးကြောက်ခက်ခဲရောက်နေတဲ့သူအကူအညီရသွားတာမကြမ်းပါတဲ့သူကြမ်းပါသွားတယ်ဆိုတာကိုသိတဲ့အခါရလာတယ်ပီတိပါကွာပီတိလားမပီတိလားတော့မသိဘူးငါတော့ပြောရဟိသူများကိုအကူအညီရတယ်ပြောစရာကောင်းတော့ပါနော်ကျုပ်တို့နေရာတယောက်မျက်နှာတယောက်ကြည့်ပြီးတော့ရှီလိုက်မိရော်နေဗျာ။ညတကောင်ရောက်ပြီဗျာ။ကျုပ်တို့မှာနာရီမရှိတော့ညအခကင်းနေရခောက်တဲ့တန်ချောင်းကိုပဲနားဆွေထောင်းနေရတယ်ပေါ့။ကျုပ်လေအိနေရကောင်ကြီးဖြတ်ကနေညိုးလာနေဗျာ။ဘာလို့လဲတော့မသိပါဘူး။ပြန်အိဖို့တစ်ဖက်ကိုလှည့်လိုက်တော့ကျုပ်ဘေးနားမှာအိတ်တဲ့တာရင်တယောက်မရှိတော့ဗျာ။ဟမ်။ညာကြီးတကောင်တာရင်ပေထသွားပါလေ။ပေါ့ပါသွားတာများလား။ကျုပ်လေအိရကောင်ကြီးထားလိုက်တယ်တန်လျာတခုလုံးအမောင်ကြရီရနဲ့ကျုံနေစမ်းတဝါးဝါးနဲ့ရှောင်းလာခဲလိုက်တယ်။တန်လျာပြင်ရောက်တော့လားကထိန်ထိန်သာလို့ဗျ။ကျုံလေတာရီများဘေးသွားလဲဆိုပြီးကြည့်နေတော့တန်လျာသုံးခုထိန်သားကတဲ့အိလေးကနေအော်တန်ကြီးကြားလိုက်ရတယ်ဗျ။အဲ့ဒီတဲ့အိလေးကလောက်သမားခေါင်းဆောင်နေဝင်းနဲ့သူ့လက်ထောက်တပည့်ရီနေတဲ့တဲကလေးဗျ။နေဝင်းကဂျပန်အားကိုးနဲ့လောက်သမားရီကိုခေါင်းပေါ်ဖြည့်ဆက်ဆံနေရဆိုတော့လောက်သမားတန်လျာရီဘယ်အိတ်ရဲမလဲဗျ။ဒီတော့သူ့အတွက်တဲကလေးတီးတဲ့စောက်ထားပေးပြီးတော့
ตุ๊ละท่องนี่ก็แล่จ๋าส่องอีปี้หาเลยเปียอะคู่แลอะหรี่เตลีเดกก็นี่อะตันแลจี้เนี่ยออนไลน์จ๋าเปียออเฮียพี่ย่อเตนเนี่ยกูตะพ้องพ้องเนี่ยถั่วออกมาเลยไอ้สัตว์เนี่ยหลุดตะมารีก็โนลาพี่ย่ออเปียงกูถั่วจี้จ๋าเลยจ๋าบ่อูเปียเตนเนี่ยพี่กาท้าเลยจูเตียนก็วงเงินเนี่ยปื้นถั่วตั๋วมาย่อดีอ่อเทียนก็นี่หนีเว้ยดิย่อคงปองพี่ย่อถั่วลาเลยเปียตุ๊เตยเนี่ยกูจี้พี่ย่อหลุเตยฮ้อหลุเตยฮ้อหานำมาล
ုပ်ပြန်နေဝင်းတယောက်ကြောက်ကြောက်နှက်နှက်နဲ့တချို့လည်းလှဲ့ပြေးရောလာမင်းအနောက်ကလည်းလှဲ့ကြည့်လှဲ့ကြည့်နေဗျပါစက်ကလည်းမျိုးစုံအောင်အော်လို့နောက်တော့ပြင်းပြင်းခြံစည်းအုပ်ဖြစ်ကားထားတဲ့တန်ဆူးကျိုးတွေနဲ့တွားနေရဗျတန်ဆူးကျိုးတွေနဲ့လုံးထိပ်ပြီးညှိကြွယ်နေရတော့မှအပြေးမပြတ်ဘူးဗျဒါပေမဲ့တန်ဆူးကျိုးတွေကဆွဲထားတော့အရှိတော့မရောက်ပါဘူးဗျခြံစည်းအုပ်ကြီးကလည်းတပန်းပန်းနဲ့လှုပ်ယမ်းနေတာပေါ့မျောစင်ဘောကကင်းဆောင်နေတဲ့ဂျပန်တွေကစလိုက်မေးကြီးတွေနဲ့လှမ်းထိုးနေဗျနေမင်းကိုဂျပန်စစ်သားတွေနဲ့တူးလက်ထောက်တွေကလှမ်းအောင်ကြတယ်။ဂျပန်စစ်သားတွေကတော့ဗမာလူမပီမသားနဲ့ရက်ဆိုပြီးတော့អော်တာပေါ့။တူးလက်ထောက်တွေကတော့ကိုနေမင်းမပြေးနဲ့ရဲဗျ။ခမရောသူတို့ကစခန်းပေါက်တယ်ဆိုပြီးတနက်နဲ့ပြစ်တော်မယ်။လူတွေဝိုင်းရောက်နေတာကိုနေမင်းတယောက်ကြားမမရဘူးဗျ။ဆက်ပြီးတော့ရုံးကန်နေတော့မယ်။တန်ဆူးရိနဲ့ညီပြီးတော့သူ့တကူလုံးနဲ့ချစ်ရော်ရီပြင်းရော်ရီနဲ့တွေးပြီးစီးကြနေတယ်။နေမင်းကမရက်တော့မျောစင်ဘောကစစ်သားကစက်တနက်နေ့အတွင်းလိုက်ပြစ်လိုက်တယ်ဗျာအချက်20လောက်ရှိမယ်ထင်းနေဗျာတိတ်ဆိတ်နေတဲ့ညအောင်သူ့ကိုတနက်ပြစ်တဲ့အတွင်းလိုက်ကဖြိုခွင်းပြီးထွက်လာတာပေါ့တနက်နဲ့ပြစ်ပြီးတော့နေဝင်းကြီးမှာဖုန်ကြီးထသွားတယ်ဗျာစက်တနက်အားကဘလောက်ပြင်းသလဲဆိုရင်တန်ဆိုးကျိုးမှာညှိနေတဲ့နေဝင်းတကုံလုံးလက်တွေပြတ်ထွက်ခြေတွေပြတ်ထွက်ပြီးတော့အပိုင်းပိုင်းအဆအဆဖြစ်သွားပါရောဟာဘလို့ဖြစ်တာပါလဲကျုပ်လည်းရေရွတ်လိုက်ပြီသူ့အကုတ်သူနဲ့သူသွားတာပေါ့ကွာကျုပ်လှည့်ကြည့်လိုက်တော့ตาရင်ဖြစ်နေရဲ့ဗျ။ตาရင်ကအေးလူလူပါပဲ။ပစိုးကလေးမှပြီးတော့တန်းလျားလေးဝင်သွားတော့တာပေါ့။ကျိုးတို့ကိုလူသေးတွေကိုင်းလို့လူသေးပုံနဲ့ရရတယ်လို့ပြောနေနေဝေးတယောက်တော့သူကြောက်တဲ့လူသေးတရဲ့အချောက်ခံထိပြီးတော့အရှောင်းရောင်အမားမားနဲ့ထွက်ပြေးရင်အခုတော့လူသေးဖြစ်သွားပါရောဗျာ။နောက်တနေ့မနေ့ရောက်တော့ကျုပ်လေးလူသေးလောင်းတင်ရအောင်ဆိုပြီးလူနာဆောင်ကိုလာခဲ့ကြတယ်ဗျာ။ဒီအချိန်မှာကျုပ်တို့မနေ့ကကဲခဲ့တဲ့လူနှစ်ယောက်ကအကောင်းပကတိဖြစ်နေရဲ့ဗျာ။ပေါင်ကျိုးတဲ့လူကလည်းလမ်းနေလျှောက်လို့လက်ဖြန်ယူကျိုးတဲ့လူကလည်းအထုတ်ဒီပိုးပြီးတဲလို့ဗျာကျုံနဲ့ထူးဆန်းနေရပေါ့ဒီလိုယောဂမျိုးဆိုတာကတခြားယောဂလိုတမိတရတည်းပြောက်ဖို့မှမသေးကြပါဗျာခမရဘေးရဲ့ဇေယကောင်းလာကြည်လားဥပကြီးဟာပေါင်ကျိုးနေရလူတော်မှာတရအထင်းနဲ့လမ်းလျှောက်နိုင်တယ်ဗျာဥပကြီးကလည်းသူ့ကိုယ်သူမယုံနိုင်သလိုပဲဗျာအေးကွာဘလို့ဖြစ်တယ်တော့ပြောတတ်ပါဘူးကွာပေါင်ကျိုးကလည်းလမ်းကောင်းကောင်းလျှောက်နေပြီအယိုးကတညာတည်းပြန်ဆက်သွားတဲ့ချိန်မှာကိုယ်နဲ့ကျိုးကလေဒီမလက်တော့ရေအောင်ထမ်းလို့ကွာမကြပါဘူးစစ်စကန်တာဝန်ကဂျပန်ကြီးရောက်လာတယ်ဂျပန်ဘူကြီးကဒီလိုနာနှစ်ယောက်ပြန်ကောင်းသွားတဲ့တည်င်းရအောင်လို့ထင်ပါရဲ့ဗျာပေါင်ကျိုးတဲ့သူကိုခြေတပေါင်ကျိုးသွားခိုင်းနေဗျာကိုသူကလည်းသွားနိုင်နေနောက်ပြီးတော့လက်ဖြန်ယူကျိုးတဲ့သူကိုလည်းရေပုံးကြီးမှာခိုင်းတာလက်တစ်ဖက်နဲ့မားနိုင်နေဗျာဂျပန်ကြီးကတန်အန်တောင်းနေကြီးနဲ့ဥမကြီးကိုချီးကျူးကြတယ်ခမရတကယ်တော်တဲ့သူများဗမာဆင်းကတိတ်ဆွမ်းတာပဲခမရရဲ့စေးနီးတွေကိုဂျပန်တက်မတော်မှာအသုံးချလိုက်ရရင်တော်တော်အကျိုးရှိနေရဗျာဂျပန်ဘူကြီးကဥပဒေကိုစူးချတဲ့အနေနဲ့ငွေဆက်ကူတွေထုတ်ပေးနေဗျာဂျပန်ကငွေဆက်ကူဆိုတာကတက်ဥတွေနဲ့လောက်တယ်လို့ကြားမှုတွေဗျာဖြူဖြူနဲ့ထူထူကြီးတွေအချက်လိုက်ကန်ရတာအခုကငွေဆက်ကူတွေလိုချိုးလို့ခောက်လို့မလွယ်ဘူးဗျာချိုးပါများရင်ဆက်ကူကနှစ်ချမ်းပဲထွက်သွားတတ်တယ်ထူတာကတော့ပြောမနေပါနဲ့ဗျာထောင်မလဲတဲကော်လို့ခေါ်ကြတဲ့အတိုင်းမြေကြီးမှာထောင်ထားလို့ရှိရင်အချက်လိုက်ထောင်နေရဗျာတဲကော်ရောရိပတ်စံနဲ့အချက်လိုက်ကလော်လို့ရနေတာကဲမင်းတို့ခုကောင်းသားပြီဆိုတော့လုပ်ငန်းကြီးပြန်ဝင်ကြဘိုလ်လူနှစ်ယောက်ကတော့မျက်နှာရီညှိုးသွားနေဗျာသူတို့မှယောဂပြောင်းလို့ပျော်ရမယ်မကြံသေးဘူးအခုတော့လုပ်ငန်းကြီးပြန်ဝင်ရပြန်ပြီပေါ့ဒါရီတယောက်ကတော့မျက်နှာမကောင်းဘူးဗျာဂျပန်နေကဟိုလူနှစ်ယောက်ကိုခေါ်သွားတော့ဒါရီကမကြေမနက်နဲ့ဒီလုပ်ငန်းကြီး၄-၅ရက်လောက်ကြာလှုပ်ပါတယ်ကွာသူမှပြောမဲ့ကြုံနားမလည်ရနဲ့ဘာလဲဒါရီဘောင်း၄-၅ရက်ကြာတာရင်ကပြပြသလဲနဲ့ဘာမှမပေါဘူးကွာဆေးကိုပြောတာပါဆေးကကောင်းလုံးလို့တရထဲနဲ့ပျောက်သွားတာဘို့ကွာနောက်ဆိုဆေးကိုနည်းနည်းရှော့လုပ်မှထင်တယ်ကွာတာရင်ရတော့ကြုံလဲဘာရဲ့မသိဘူးလိုက်ရမိရပါဒီလိုနဲ့တပတ်လောက်ကြာတော့ညသကောင်ချင်းတာရင်ကကြုံကိုလက်ကုပ်ပြီးတော့နှိုးတယ်ဗျာဟဲ့အောင်ရှင်ထားစမ်းကွာငါတို့အချိန်ကျပြီကွာဘာကိုချိန်ကြမယ်မသိပေမဲ့ကြုံလဲတာရင်နောက်ကိုလိုက်ခဲ့တယ်သူနဲ့ကြုံနဲ့တန်းလျားလေးကထွက်ပြီးတော့တခြားတန်းလျားတစ်ခုပြီးကိုပြေးခဲ့ရတယ်ဗျာလာဆုံးရဲ့ဆိုပေမဲ့လာရောင်ကနည်းနည်းကြာနေရဲ့ဗျ။ဒါရီနဲ့ကျုံနဲ့တန်းလျားလေးတစ်ပင်လေးကိုကာကွယ်ယူပြီးတော့
among two lego, Dimi Yarabo. Game yaws in the gang, Japan said, Ariga, me sign you in a pepper lay to be shiny jalo, Dodo Kaka KK, B Hadavia. Dido ne ludi remote now, Shoki. Yaw Lidia Maga, Timmy Levy, oh, sign sign a woya. We are game for the machine, Umala. Daddy. Diniaga, ludi mute in Yamo. The yen yen chowed him, la. The lovely mobile, Oshin ya. The air chowed is to be ludi jow, the main the rain rain tara. ဒီလိုမှဒီနေရာတွေကိုလူတွေမိသားရဲကြတော့မလားဒါဆက်မှာကွာငါလည်းလိုက်ခဲ့ကျုပ်တို့မြောင်လေးရဲ့ဆင်းလာကြရင်လူတွေတန်းစီမြုပ်ထားတဲ့မြေပုံလေးကြားရောက်ခင်းတာပေါ့မြေပုံလေးကိုတန်းလိုက်မြုပ်ကြဆိုတော့မြေပုံတန်းနေတစ်ခုနဲ့တစ်ခုကြမှာသုံးပြီးလောက်ကျဲတဲ့မြောင်ကြီးတွေဖြစ်နေတာပေါ့တောင်းနေကမြေပုံတန်းတစ်ခုကိုအသာခွာကျော်လိုက်တော့တစ်ဖက်ကမြောင်နေမှာလူတွေကိုတွေးလိုက်ရပါတယ်ဟာပါရီ
ငါတို့လူတွေရှိရင်မင်းကိုပြောထားဘူးလေဟာတုတ်လေးစောင်းကြောင်ထိုင်နေလိုက်ကြဘယ်မှာလဲမြေပုံကြီးညာဘက်မှာလဲမြေပုံကြီးဆိုတော့တုတ်တို့ထိုင်နေတဲ့မြောင်းသားတွေကိုအဝေးကလှမ်းကြည့်ရင်တော့မမြင်နိုင်ဘူးထင်တယ်ဗျစောင်းနေရင်လည်းမကြပါဘူးမုတ်ဆိတ်မီဘရဘွားနဲ့လူတယောက်ရောက်လာတယ်ဗျဒါရင်တို့အားလုံးကဒီလူတာတော့အလေးပြုလိုက်ကြတယ်လူသစ်တွေလည်းပါပါလားကွာဟုတ်ပါရဲ့ကွေသူကတော့ကျုပ်တင်ရဲ့ကြီးအောင်ရှင်ပါသူကလည်းဖက်စစ်ဂျပန်ကိုတောင်းလန်းဖို့စိတ်ရထက်ထန်နေတဲ့လူတယောက်ပါဝီးကခေါင်းကြီးတယ်ဗျ။တာနီကနောက်တော့လူတန်းတော်ဆုံးမထိုင်နေတဲ့သူကိုလက်ညှိုးထိုးပြပြီးတော့သူကတော့ပေါ်ထွန်းနေဗျ။ဒါမဲ့စခန်းကလူတွေကတော့သူ့ကိုမခွေးလို့ခေါ်ကြတယ်။မခွေးကအန်ဖိတ်လက်သေးဆုံးနေနဲ့ကျုပ်လည်းဒီငပုကောင်ကြီးကိုတော်လန်တိုက်ခိုက်ဖို့အစဉ်တက်မယ်။ကောင်းလေကောင်းလေမသိတဲ့သူတွေကိုပြောအောင်မယ်နော်။ကျုပ်နာမည်ဘိုးကျော်ပါမယ်။အင်္ဂလိပ်လက်ထက်တုန်းကဒုဗမာဖွဲ့ဝင်တခင်ကျော်ကောင်ပေါ့။အင်္ဂလိပ်ကိုတိုက်ထုတ်ဖို့ဘီယန်ရေးဖွဲ့တော့ရေးပေါ်ကျော်ကောင်ဖြစ်ခဲ့တယ်။ဒါမဲ့ဂျပန်နီကတုတ်တို့ကိုတပိုင်းရပြီးတော့တုတ်တို့တိုင်းပြည်ကိုမျက်နှာပြောင်တိုက်ပြီးတော့အုပ်ချုပ်ခဲ့တယ်။အင်အား9000လောက်ရှိတဲ့ BIA တပ်ကိုလည်းဖြုတ်သိမ်းပြီးတော့အင်အား9000လောက်ပဲရှိတဲ့ VDA ဆိုပြီးတော့ပြောင်းလဲဖွဲ့စည်းတယ်။လက်နက်တွေကိုလည်းဖြုတ်သိမ်းနေတယ်။တုတ်တို့လည်းဘူဂျိုကောင်ပြောတာကိုနားဆောင်နေပြီ။တုတ်တို့ခေါင်းဆောင်ဘူဂျိုတီကဖက်စစ်ဂျပန်ကိုတော်လန်တိုက်ခိုက်ဖို့အခွင့်အောင်းစောင့်နေခဲ့တာကြားပြီ။ဒါကြောင့်မို့ဖက်စစ်ကိုတော်လန်ဖို့အတွက်ကြုံနေ VDA ကနေထွက်ခဲ့ပြီးတော့တော်လန်ရဲဘော်တွေကိုတိတိစိတ်စူးစမ်းဖို့အတွက်အထက်အညာတွေကလာခဲ့တာပဲ။ဒါဆိုကျုပ်တို့ဘယ်ချိန်တော်လန်ကြအောင်။ဒီပေါင်းတိတ်လုံးမကြီးနဲ့ကွာ။ကျုပ်တို့ဘိုးချုပ်တွေမှာအစီအစဉ်တွေရှိတယ်။တော်လန်စီတော့ကျုပ်တို့လူရင်းအားစုထားရမယ်။ပြီးရင်တော့စီပညာတွေလေ့ကျင့်ရမယ်။အချိန်တိုင်းကျုပ်တို့အတွက်လက်နက်ခင်းရည်တွေရလာနိုင်မယ်။ဘိုးချုပ်တွေကတော်လန်ရေးစပြီဆိုတဲ့အချိန်မှာကျုပ်တို့တော်လန်ရဲဘော်တွေကနေပယ်စုံကနေပူပေါင်းပါဝင်ပြီးတော့ဖက်စစ်ဂျပန်တွေကိုတော်လန်ကြရမှာဖြစ်တယ်။ဒီပေါင်းပြခမရလုံးကတော်လန်ပေပဲပြောနေတာအခုခမရလုံးကမှချွေးတဲ့စကံနဲ့အဖမ်းညာကြည့်ထားရတယ်မလားမခွေးကထပြောတယ်ဗျဘိုးကျော်ကောင်ကတစ်ချက်ရီမောနိုင်တယ်ဒီမှာကျုပ်တို့လူတွေချွေးတဲ့စကံနဲ့ရှောင်းနေတယ်ဆိုတာအချက်နှစ်ခုရှိတယ်အချက်ကဒီလန်းကောင်မဖောက်ဖြစ်အောင်လို့ဖြည့်ဆည်းဖို့နဲ့နေ့အချက်ကတော့ခမရလုံးတို့ချွေးတဲ့သားတွေကိုကယ်တင်ဖို့ပဲကျုပ်လည်းရမ်းသိကြတယ်ဘာဖြစ်လို့ဒီလန်းကိုဖြည့်ဆည်းရမှာလဲလမ်းဖောက်တံတားဆောက်တယ်ဆိုတာကောင်းတဲ့ကိစ္စမဟုတ်လားဗျရေမြာအဖြစ်တော့မှန်တယ်ဒါပေမဲ့စီးရရဆိုရင်တော့ဒီလမ်းရှိတာမကောင်းဘူးကွာမပြောပြမယ်ဖက်စစ်ဂျပန်နေစီမှာအခုလက်ရှိအညာရှိပိုင်းနဲ့အနောက်ပိုင်းဒေသတွေကိုဆက်သွယ်ထားတဲ့ကားလိုင်းကောင်းကောင်းမရှိဘူးကွာဒါကြောင့်သူတို့ကဒီလမ်းကိုအခုတည်းဖောက်နေတာဒီလမ်းပြီးသွားရင်ဖက်စစ်ဂျပန်တွေအတွက်ဆက်သွယ်ရေးကောင်းကောင်းရသွားပြီကွာဒါဆိုရင်ငါတို့တော်လန်ကြီးလုပ်တဲ့အခါသူတို့ကဒီလမ်းကိုအသုံးပြုပြီးတော့လူဝင်အားလန်ဒန်နဲ့ရိတ်ခါတွေကိုဘဲဘဲကူကူနဲ့တဲလို့ရသွားပြီကွာကျုပ်လည်းဘိုးကျော်ကောင်စကားကိုနားထောင်ပြီးခေါင်းကြီးလိုက်တော့တယ်ကျုပ်တို့လမ်းကိုဖြတ်တာကဟုတ်ပါဘူးကျုပ်တို့မှာတနက်မှမရှိရပါဗျာကိုဂျပန်နေစီမှာတနက်တည်းနဲ့ကျုပ်တို့ဘယ်လိုလုပ်ကြမလဲမပူပါနဲ့ကွာညီးပြီးွားကောင်းရင်လက်နဲ့တာတာမတာတာကအရေးမကြီးပါဘူးဒါဆိုဘိုးကျော်ကောင်ဘလို့စီစဉ်တာလဲနေမကြရင်သူတို့တောင်ပါကြီးချက်ပိုင်းကိုမိုင်းခွဲလိုက်မယ်ကွာမိုင်းခွဲတဲ့ကအလုပ်သမားတွေကိုမိုင်းနေမကန်ခိုင်းဂျပန်စစ်သားတွေပဲကန်ရတယ်မလားဒါမဲ့ငါတို့ကအခုဒီညကလေးကဖောက်ခွဲရေးမိုင်းကြီးချားတဲ့ခံကိုဖောက်ပြီးသွားပြီကွာပြီးတော့သူတို့မိုင်းဖောက်မဲ့ရန်တွဲတွေကိုရန်နေဆောင်ဒီဒိမုတ်ကြီးတဲမုတ်ကြီးထည့်ခဲ့ပြီးတော့သူတို့ရဲ့ရန်တွဲတွေကိုငါတို့ရထားပြီကွာကျုပ်တို့လည်းအားတက်သွားတာပေါ့သူတို့မိုင်းခွဲဖို့မိုင်းစင်တဲ့အချိန်ငါတို့ကသူတို့စီရရတဲ့ရန်တွဲတွေကိုသူတို့ရဲ့အရာရှိရုံးကန်းအစီအဝေးကန်းအရှိဘက်ကမျောစင်နှလုံးမှာသွားဆင်ထားမယ်ကွာပုံမှန်ဆိုရင်လမ်းလုံးသားတွေထမင်းစားပြန်တဲ့အချိန်လုံသမားတွေရှင်းသွားတဲ့အချိန်မှာမိုင်းခွဲကြရင်မှာ
ဒီတော့သူတို့မိုင်းမခွဲခင်ထမင်းစားချင်းရောက်တာနဲ့ငါတို့ကမိုင်းခွဲပြစ်မယ်မိုင်းကြီးခွဲရတာဟုတ်ပါဘူးကျုပ်တို့ဖက်ပြီးကတန်ဆူးကျိုးတွေရှိသေးတယ်မာဒီအတွက်တော့ပူပါနဲ့ကွာငါတို့ကပြင်ချက်ကြီးတွေရိုက်ပြီးရပါပြီကွာအဲ့ဒီတန်ဆူးကျိုးတွေပေါ်ပြင်ချက်ခင်းပြီးတော့နင်းပြီးတော့ထွက်သွားကြပြီကွာကျုပ်တို့ထွက်ပြီးတော့ရောဒီလမ်းကစမ်းအဖောက်ပြေပဲနေပါတယ်ပြီးကြတယ်ဒီလမ်းဖြစ်ဖို့ဂျပန်တွေကအချိန်နှစ်လောက်ကြာစီမံရတယ်ကွာအခုချွေးတက်သားတွေထွက်ပြေးသွားပြီဆိုရင်သူတို့နောက်ထပ်ချွေးတက်ထပ်ဖမ်းဖို့မလွယ်တော့ဘူးကွာအခုထပ်ပြေးလို့လွမြောက်တော့တဲ့သူတွေလည်းနောက်တစ်ခါအဖမ်းခံတော့မှမဟုတ်ဘူးနဲ့တော်ရီတောင်းနေတယ်ပြေးကြရှောင်ကြပါပဲဒီကွာဒါနဲ့ပဲကျုပ်တို့အားလုံးသဘောတူလိုက်ကြရယ်ဘိုးကျော်ကကျုပ်နဲ့တာနေစီကိုရမ်းတို့သုံးတို့ပြေးနေမြာမင်းတို့ယောက်ကအရာရှိယောဂန်နဲ့မျောစင်တစ်ခုကိုရမ်းတို့ထီထောင်ပေးကြကွာတာရင်ကရမ်းတို့ထီကိုယူလိုက်တော့တယ်ကျုပ်ပြင်စိတ်ထဲစွန့်စားရမယ်ဆိုတဲ့အတိအကျတက်ကြွနေသလိုစိုးလေးစိုးရိမ်နေမိရဲ့ဗျာပြီးတော့ကျုပ်တို့တွေလူစုခွဲပြီးတဖြည်းဖြည်းချင်းပြန်သွားကြတယ်။ကျုပ်ပြင်တာရင်ကိုကြည့်ပြီးတာရင်ရန်တို့တွေထောင်ဖို့ဖြစ်ပါမလား။ဖြစ်ပါလေကွာဖြစ်အောင်လုပ်ရမှာပေါ့။အရင်ကတော့ကျုပ်အိတ်တားကြီးရတယ်စိတ်ထဲမှာတော့မတင်မကြောက်နဲ့ဖြစ်နေတာပေါ့။နောက်တနေ့မနဲ့လင်းပြီဗျ။ဒီနေ့ကဘာနေလဲဆိုတာကိုသိတော့ပို့ပြီးရင်ခုန်ရတယ်။ကျုပ်လေတာရင်ကိုကြည့်နေ။ကျုပ်တို့ဘယ်လိုလုပ်ကြ။ခဲပါလေကွာ။ငါတို့လူတီတွေကိုလှဲနဲ့တင်ပြီးတော့အရာရှိယောဂန်းနာကိုဖျက်သွားမယ်ကွာ။ရန်တုတ်တွေကိုတော့လူဒီကောင်တွေအောက်မှာဖတ်ယူသွားကြမယ်။ခုရောက်တော့အချိန်ကြီးကြည့်ပြီးတော့ဆက်လုပ်ကြတာပေါ့ကွာ။အဲ့ဒီကလူနည်းရောက်တည်တယ်ဗျ။ကျုပ်တို့လည်းလူဒီကောင်တွေကိုတင်ပြီးအရာရှိရုံးကန်းသားကနေဖြတ်တွန်းခဲ့တာပေါ့။အရာရှိရုံးကန်းဆိုတော့ဂျပန်စစ်သားနှစ်ယောက်ကကင်းဆောင်နေတယ်ဗျ။ကျုပ်တို့လူဒီတွေကိုတွန်းလာရင်းနဲ့ရုံးကန်းသားရောက်တော့တွန်းလဲဘိန်းတစ်ဖက်ကပြုတ်ထွက်သွားပါရော။ဒီတော့လူဒီတွေထွက်ကြကုန်တာပေါ့။ဂျပန်စစ်သားနှစ်ယောက်ကကျုပ်တို့စီကိုပြေးလာပြီးဂျပန်လူတွေဝူးဝါးနဲ့အော်ရင်။တရင်ကခေါင်းတင်းငိမ့်နဲ့ဟိုက်လို့ပြောရင်လက်တွန်းလေးဘိန်းကိုလက်နဲ့ထိုးပြနေပြဘိန်းပြတ်သွားတာကိုသူတို့မြင်သွားတော့သူတို့အချင်းချင်းခွိခွိကွက်ကွက်နဲ့ပြောနေတာပေါ့တာရင်ကကြုံတော့ကတ်လာပြီးတော့သူ့ကိုယ်လုံးတော့မှဖွက်ထားတဲ့ရန်တော့တစ်ခုကိုပေးနေပြကြုံလေယူသွားယူရတယ်ခက်လန့်လန့်နေပြဟောရှင်ဟာသူတို့ပတ်ထားမင်းကအရာရှိရုံးကန်းလေးဝင်ပြီးတော့ဒီရန်တော့တွေကိုထောင်ရဲကွာအဲ့ဒီမှာစိုးစားလေးတွေ့ရင်မလားအဲ့ဒီစိုးစားလေးကိုမြင်ရအောင်ထောင်တော့ကျုပ်လည်းရန်တော့ယူပြီးတော့အရိနေရာကနေလစ်ထွက်ခဲ့တာပေါ့။အရာရှိရုံးကန်းတစ်ဖက်မှာတာတီနဲ့ဂျပန်စစ်သားနှစ်ယောက်အလုရှုပ်နေတဲ့အချိန်ကျုပ်ကအရာရှိရုံးကန်းကိုပတ်ပြီးတော့တကားကနေအသာဝင်ခဲ့တာပေါ့ဗျ။အထင်းမှာတော့ဂျပန်ဘူအီးနဲ့ဘူတီယောက်ထိုင်နေတယ်ဗျ။ဒါပေမဲ့ထူးဆန်းတာကသူတို့တွေကထိုင်ရင်းနဲ့အိပ်ပျော်နေကြတာဗျ။ဘူအီးဆိုရင်လက်ထဲမှာဖုန်လေးကြီးကင်လို့ရင်ကျုပ်လည်းဘေးနားမှာထောင်ရမှန်းမသိရနဲ့ဂျပန်ဘူအီးရွှေထိုင်နေတဲ့စပွဲကောင်အောင်းသားမှာရန်တုတ်တွေကိုထားလိုက်တယ်ဗျ။စပွဲကောင်အောင်မှာတော့အထုပ်ကိုရီစာရဲစာရည်နဲ့ရှုပ်နေရဆိုတော့တိတ်ပြီးတော့မသိတာဘူးပေါ့ရန်တို့ချပြီးတော့ရန်တို့မှာတက်ထားတဲ့ဝါယာကျိုးကိုအသာဖြေပြီးတော့ဖြံအောက်ကနေအသာလေးဖွက်ထားပြီးရုံးကန်တစ်ဖက်သားကနေကျိုးစာလေးထုတ်ထားလိုက်ရတာပေါ့ကျုပ်ပြင်အမြန်လို့ရလို့ဇောချိုရီပြန်ပြီးတော့ရှင်းလေးတဒုတ်တုတ်နဲ့ခုံလေးတည်းပြီးတော့ကျုပ်လည်းထွက်လာခဲ့ရင်ဗျဒါရင်ကကျုပ်ကိုလက်ရဲ့ဘိန်းကိုပြတ်တက်ခိုင်းပြီးတော့သူကြတော့တခုခုလှုပ်တလို့လို့နဲ့ကျုပ်ထုတ်ထားတဲ့ဝါယာကျိုးစာလေးကိုဆွဲရင်ရေကြီးတဲ့ကဝါယာကျိုးစာလေးနဲ့ချိတ်ဆက်ပြီးတော့ရေကြီးတဲ့ကိုမတိမတာလေးပြန်ပြုတ်ပေးချလိုက်တယ်။မျောစင်တော့ကိုက်ရတာတိတ်မလွယ်ဘူးဗျ။ဒါပေမဲ့လေမျောစင်လဲတဲ့အချိန်ခဏမှာအပြေးမထောင်ကြရတယ်။ထမင်းစားချိန်မတိုင်မီကျုပ်တို့ရန်နေထောင်လို့ပြီးသွားပြီဗျ။မကြပါဘူးထမင်းစားတုံးခေါက်တယ်။လုပ်ငန်းဝင်တွေကလုံသမားတွေလည်းအကုန်လုံးပြန်လာကြတယ်ဗျ။ထမင်းစားနေတဲ့အချိန်စကန်တစ်ခုလုံးမှာတန်ချောင်းတွေတောင်တောင်နဲ့ခေါက်ကြတယ်ဗျ။တောင်ပေါ်မှာမိုင်းခွင်းကနေရင်အဲ့ဒီလိုအချက်ပေးလေးရှိရဆိုပဲ။တဲ့ကြောင်ဒီခေါတော့ကျုပ်တို့ရင်းနဲ့တယောက်မျက်နှာတယောက်ကြည့်နေလိုက်ကြတယ်။နောက်တော့ဂျပန်နေလှုပ်လှုပ်ရွရွဖြစ်သွားတာကိုတတိထားမိရဲ့ညာ။မိုင်းခွေးတင်ကြပြီမဲ့တာမမမိုင်းမပေါက်သေးဘူးလေညာ။ရာရှိရောင်းကနေကိုစစ်သားတွေပြေးဝင်လိုက်ပြေးထွက်လိုက်လုံနေကြတယ်။ဒီအချိန်ဝေါကနေအတန်ကြီးချွတ်လာပြီးတော့အရာရှိရောင်းကန်တစ်ခုလုံးမိုးမော်ကိုလွင့်တက်သွားတာပဲညာ။ရန်အားကပြင်းလာမပြောပါနဲ့။ဒီပုံစံတိုင်းဆိုရင်ရောင်းကန်ထဲမှာရှိခဲ့သူတွေတော့အယိုးတကြအသားတကြဖြစ်ကုန်ပါပဲညာ။လုံသမားတွေအားလုံးလည်းထိတ်လန့်ကုန်တာပေါ့တချိန်ထဲမှာပဲစီဝေကန်ဖြစ်လှုပ်ထားတဲ့တဲကြီးကလည်းပေါက်ခဲပြီးတော့ရင်းထွက်သွားတယ်ဂျပန်စစ်သားတွေဆိုရင်မီးတွေဆွဲလောင်ပြီးတော့ပြေးထွက်လာကြတာမနေဘူးဗျာနောက်တော့ပေါက်ခဲတဲ့အခြေကြီးနဲ့တူမျောစရင်းတစ်ခုစလုံးကျိုးချသွားတော့လေဗျာဘိုးကျော်ကောင်ကလက်သီးလက်မောင်းတန်းလိုက်ပြီးတော့ကိုလူတို့ဒါချိန်ကောင်းပဲအားလုံးပြေးကြတော့အလုံသမားဆယ်ယောက်လောက်ကပြင်ချက်ကြီးတွေကိုစုပြီးရိုက်ထားတဲ့တကားကြတို့အပြားကြီးတွေကိုထမ်းလာကြပြီးတော့တန်ဆူးကျိုးပေါ်ကိုတင်လိုက်ကြတယ်အဲ့လိုတင်ပြီးရနေပင်ပြားချက်ကိုနေပြီးတော့တန်ဆူးကျိုးတစ်ဖက်ကိုခုံထွက်ကြတာပဲဗျ။သူတို့ထွက်တယ်ဆိုတော့တခြားအလုပ်သမားတွေလည်းအော်ဟစ်ပြီးတော့ပင်ပြားပေါ်ကထွက်ပြေးကြတယ်။
ကျန်တဲ့ဂျပန်စစ်သားတွေကတနတ်တီပြေးပြီးပြေးထွက်လာကြတယ်ဗျ။အထွေးလာကြီးထွက်ပြေးနေကြတဲ့လောက်သမားတွေစီကိုတနတ်တီနဲ့လှမ်းပစ်တာပေါ့။အလောက်သမားတွေလည်းတနတ်မှန်ကုန်ကြတယ်ဗျ။ဒီအချိန်လူနာတိုက်ဘက်ကနေဂျပန်စစ်သားတွေကပြေးထွက်လာတယ်။သူနဲ့အရင်ဆုံးတွေ့တဲ့လူကတော့ကျုပ်ပါဗျ။ဂျပန်စစ်သားကကျုပ်ကိုတနတ်နဲ့ထိုးချိန်ပြီးရောပြစ်ပါလိရော။သူနဲ့ကျုပ်ကခြေလန်း15လမ်းလောက်တောင်မဝေးဘူးဆိုတော့ကျုပ်ဖြင့်ကိုကိုကိုတေးလူလိုပဲသဘောထားလိုက်တယ်။အောင်ရှင်အောင်ရှင်။တာနေရဲ့အော်ဒါကိုကြားရတယ်ဗျ။နောက်တော့ကျုပ်နားရဲကိုတနတ်တန်ကြီးဝင်လာတာပဲ။ဒါပေမဲ့ထူးခြားတာကကျုပ်ကိုကြည်တဲ့ချက်မှမထီဘူးဗျ။ဂျပန်စစ်သားကတနတ်ကိုအတွဲလိုက်ပြစ်ခတ်ရင်းကြည်ရဲတဲကကြည်ချမ်းသာကုံသွားတယ်။15လမ်းလောက်ဝေးတဲ့ကျုပ်ကိုကြည်တဲ့ချက်မှမထီရ။အံဩပါရဲ့ဗျ။ဂျပန်စစ်သားကကြည်စားကုံသွားတော့ကြည်စားထက်မထဲတော့ပဲတနတ်ထိတ်မှတက်ထားတဲ့ဗန်းနဲ့ကျုပ်ကိုပြေးထုတ်ပါရော။ကျုပ်အံဩနေအောင်ရှိတယ်။ဂျပန်စစ်သားဘေးနားကငခွေးရပြေးတက်လာတယ်ဗျ။ဂျပန်စစ်သားရဲ့မျက်နှာကိုသူ့လက်သီးကြီးနဲ့ချိုးထလိုက်တာ။ဂျပန်စစ်သားမှလွင့်ထွက်သွားတယ်ဗျ။မခွေးရတနတ်ကိုပြေးကောက်ပြီးတော့ဂျပန်စစ်သားရဲ့ရင်ဝါကိုဗက်နက်နဲ့ထိုးတာအကျိန်ပေါင်းမနှဲပါဘူးဗျ။တာရင်ကကျုပ်လက်ကိုလာဆွဲတယ်ဗျ။ပြီးတော့ငခွေးကိုလည်းကြီးနေ။လာဟောင်ချိန်မရှိပြေးကြမယ်။ဘိုးကျော်ကဂျပန်နေစီးရဲ့လော်ရီကားတစ်စီးဘော်ကိုတက်ပြီးကားဆက်နှိုးလိုက်တယ်ဗျ။ပြီးတော့ကျုပ်တို့ကိုကြီးပြီးတော့ကဲငါတို့နဲ့လိုင်းမဲ့သူကြီးတွားကြမယ်။ကျုပ်တို့လည်းလော်ရီကားနောက်ကိုပြေးတက်ခဲ့တာပေါ့။အဲဒီကားပေါ်မှာတော့တော်လန်ကြီးတက်တာပဲရှိတယ်။တော်နိုင်တဲ့သားတို့ကဂျပန်နေစီကနေတနက်တီလူပြီးတော့ပြေးထွက်လာတဲ့ဂျပန်စစ်သားတွေကိုပြစ်ခတ်နေတယ်ဗျ။နောက်တော့ကျုပ်တို့ကြည့်နေတော့မှပဲမြောင်ကလေးဘက်ကနေလူကြီးတုပ်ကပြေးတက်လာတာဗျ။ဂျပန်နေဆိုရင်အဲ့ဒီလူကြီးကိုကြည့်ပြီးထွက်ပြေးကြတန်းနေတာပဲ။ကျုပ်လည်းအဲ့ဒီလူကြီးကိုကြည့်လိုက်တော့မှလူတွေတော့လူတွေပဲ။ဒါပေမဲ့အသက်ရှိတဲ့လူတွေပါမဟုတ်ပဲ။လူတီကြီးဖြစ်နေတယ်ဗျ။အယိုးပြိုင်ပြိုင်ကြနေတဲ့သေးလူတွေပုပ်ပွားနေတဲ့လူတွေပဲအစုံပါပဲဗျ။လူတွေကဂျပန်စစ်သားတွေကိုအတင်းဝင်လုံးဖတ်ပြီးတော့ကိုက်ဖဲကြတာဆိုတော့ဂျပန်တွေလည်းပြေးလိုက်ကြတာမှုံနေရမယ်ဗျ။တာတွေကဒီလူတွေကိုကြီးနေစော်ထားစဟန်ကောင်တွေဒီလူတွေကတစ်ချိန်ကမင်းတို့ကိုစော်ထားတဲ့ကောင်တွေပေါ့။တာတွေကအားရပါးရပြောင်းရင်ကြည့်နေတယ်ဗျ။ဒီအချိန်ဘိုးကျော်ကောင်ကကားကိုမောင်းထွက်ပါရော။ဝါရီနဲ့လှုပ်ထားတဲ့ချန်စီယိုတကားကြီးကိုကားနဲ့ပြေးတက်ပြီးထွက်လိုက်တယ်။ချွေးတဲ့စကိုင်းကြီးတစ်ခုလုံးနဲ့လူတွေကုန်တော့ရှိပြီဗျ။ချွေးတဲ့သားတွေလည်းခွင့်သိပြီဆိုတော့ပြေးလိုက်ကြတာမြန်လိုက်ကြဗျ။ဂျပန်နေတဲ့လူတွေကောင်တွေကတော့စခန်းထဲမှာလှုပ်ဖေးပြီးကြံနေခဲ့တယ်ဗျ။ကျုပ်တို့လည်းစခန်းကြီးတွေကောင်တွေလော်ရီကားကြီးနဲ့ထွက်ခဲ့ကြတာပေါ့။ကားထဲမှာလူ130လောက်တော့ပါနေဗျ။ကျုပ်တို့ထွက်ပြီးမကြပါဘူး။တနတ်တန်ကြီးကြားလိုက်ရပြီးတော့ကျုပ်ခေါင်းပေါ်ကနေကြည်စံလေးဝဲပြန်ပြီးထွက်သွားတယ်။တချို့ကြည်စံတွေကတော့ကားရဲ့ကိုယ်တွေကိုနှာထိကြတယ်။အမိုးပင်သားတွေကားလေးစီးအနောက်ကနေလိုက်လာတယ်ဗျ။ကားပေါ်မှာစက်တနတ်လေးပါတယ်။ကျုပ်တို့နောက်ကိုလိုက်လာပြီးစက်တနတ်နဲ့တဒတ်တက်ပြစ်ပါရင်ဘိုးကျော်ကောင်ကမြေသားလမ်းပေါ်မှာကားကိုပင်မောင်းလိုက်ညာမောင်းလိုက်နဲ့လူပြီးမောင်းနေတာမလို့ကြည်စံတွေကကားကိုမထီဘူးရ။ကားပေါ်ကလူတွေကလည်းတနတ်တီနဲ့ပြန်ပြစ်ပါတယ်။ဒါပေမဲ့အနောက်ကားကိုမထီဘူးလေ။ဒီတိုင်းဆိုလွယ်ဘူးပါ။ပြောနေရောရှိသေးတယ်။အနောက်ကားကပြစ်လိုက်တဲ့ကြည်စံတစ်ထောက်ကကျုပ်တို့ကားပေါ်ပါလာတဲ့ရဲဘော်တယောက်ရဲ့ရင်ဘက်ကိုမှန်ပြီးတော့ရဲဘော်ကလဲကျသွားပါရော။ကျုပ်တို့လည်းကားပေါ်မှာဝစ်ထားကြတာပေါ့ဗျ။ဒီအချိန်တာရင်းကမတ်တက်ရက်လိုက်တယ်။ဒါရင်းမတ်တက်မရက်နဲ့မြို့ထိလိမ့်မယ်။ကျုပ်အော်ပြောပြီမဲ့တာရင်းကအမှုပါဘူးဗျာပြီးတော့သူ့ခြေထောက်မှာစီးထားတဲ့ခုံမနက်ကိုဖြုတ်လိုက်ပြီးတော့အနောက်ကကားစီကိုလှမ်းပြပေါက်လိုက်ပါရောတာရင်းလက်ကတဲ့လိုက်တာဗျာသူ့ခုံမနက်ကအနောက်ကကားရဲ့စက်ဖုံးမကိုကြားသွားတယ်ပြီးတော့တိုက်တိုက်ဆိုင်ဆိုင်ပဲဗျာအနောက်ကကားကအရှိန်လျှော့သွားပြီးတော့လမ်းဘေးကိုထိုးကျသွားတယ်ဗျာဒီလိုနဲ့ဖုံးဖုံးနေကြတဲ့မှာကြံခဲ့ပါရောကျုပ်တို့တကားလုံးပျော်ရွှင်ပြီးတော့ဝေကနေထောက်အောင်လိုက်ကြတယ်တာရင်းမင်းရဲ့ခုံမနက်ကစွန်းလိုက်တာကွာမဟုတ်ပါဘူးကွာနာရီကျန်ရမရအနေရှိရနဲ့ထပစ်လိုက်တာကံကောင်းပြီးတော့ကားဆက်ပြပြီးရက်သွားနေထင်လာပါဘူးဘိုးကျော်ကောင်မောင်းနေကားကိုစီးပြီးကျုပ်တို့အတူတူလိုက်လာခဲ့တာပေါ့ကျေပြောလာတဲ့ကောင်းရင်ကြီးကိုလမ်းမီတစ်ဖက်တစ်ချက်ကတောအုပ်ဒီတောင်စဲတွေကိုမြင်ရတော့စိတ်ထဲပျော်မိပါလေလွတ်မြောက်မှုရဲ့အရာသာဆိုတော့ဒါကိုပြောတာချင်းနေရဗျကျုပ်တို့လွတ်မြောက်လို့ပျော်ရတယ်လို့ချွေးတက်သားတွေလည်းလွတ်မြောက်ကြရလို့ဘလောက်ပျော်ရွှင်ကြမလဲဗျပရိသတ်များခင်ဗျာအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးသူအကဆော်ရေးသားထားတဲ့ဖျက်ပြန်ဥအောင်ရှင်နဲ့လွတ်မြောက်မှုရဲ့အရာသာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးရတာဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုပရိသတ်တွေကကြားနေတတ်မယ်လို့မျှော်လင့်ပါတယ်ဗျ။နောက်နေ့နောက်ရက်ဒီမှာလည်းကျွန်တော်တို့ရဲ့ channel လေးကနေဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နောက်ဆက်ပေးခဲ့ကြတဲ့ပရိသတ်တဦးတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဗျ။ဒီကနေ့ရဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးရတဲ့သူကတော့ကျွန်တော်ကုခတ်မင်းဖြစ်ပါတယ်ခင်ဗျာ။